မင်္ဂလာပါကျွန်တော်အခုပေါ့နော်ဒီခုတစ်ခေါက်ပြောပြမှာက YouTube channel စထောင်ဖို့အတွက်အဓိကလိုအပ်ချက်ကတော့ Gmail ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ Gmail ကိုတော်တော်များများတော့ဖွင့်တတ်ကြမှာထင်ပါတယ်အဲ့ဒီထဲမှာကျွန်တော်နောက်လူတိုင်းသိမသိသေးတဲ့အချက်တစ်ခုရှိပါတယ်အဲ့ဒါကတော့ business email နဲ့ personal email ဆိုပြီးတော့နှစ်မျိုးရှိတာမှာကျွန်တော်တို့ personal email နဲ့ဖွင့်ကြတဲ့သူတွေလည်းရှိကြတယ်ပေါ့နော်ဆိုတော့ကျွန်တော်တို့က business email နဲ့ဖွင့်မယ်ဆိုလို့ရှိရင်ဘယ်လိုဖွင့်ရမလဲဆိုတာလေးကိုကျွန်တော်ပြပေးမှာပါကျွန်တော်တို့ဒါကကြတော့ဖုန်းနဲ့ပြပေးမှာပေါ့နော်ဖုန်း version နဲ့မှာကျွန်တော်တို့ဒီမှာ Gmail ထဲဝင်လိုက်ပြီဆိုရင်ဒီလိုပေါ်လာမယ်ပေါ်လာလို့ရှိရင်ကျွန်တော်တို့ဒီ Gmail ထဲမှာကျွန်တော်ရှိမှာတော့ Gmail ကတော့တွေ့တဲ့အတိုင်းပါပဲဆိုတော့ဒီမှာ add another account ပေါ့နော် Google ထဲကိုဝင်မယ်ဝင်ပြီးသွားလို့ရှိရင်ကျွန်တော် check in လေးခဏစောင့်မယ်အဲ့မှာကျွန်တော်တို့က create account ဆိုတာမှာပြီးတော့မှာ for myself ဆိုတာရှိတယ် to manage my business ဆိုတာရှိတယ်ပေါ့နော်ကျွန်တော် for myself ဆိုလို့ရှိရင်ကျွန်တော်တို့က limit ရှိတယ်ပေါ့နော် Gmail account ဖွင့်ဖို့အတွက်ကဖုန်းနံပါတ်မဖြစ်မနေထည့်ရတာမျိုးရှိတယ်ပေါ့နော် to manage my business ဆိုလို့ရှိရင်ကျွန်တော်တို့ skip တွေနှိပ်လို့ရမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာထားပါတော့ကျွန်တော်တို့ Gmail account တစ်ခုဖွင့်လိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီထဲမှာ channel နာမည်ကိုတစ်ခါလေးရိုက်ထည့်လို့ရတယ်ပေါ့နော်ကိုဖွင့်ကျင်တဲ့ channel ရဲ့နာမည်ကိုတစ်ခါလေးရိုက်ထည့်လို့ရတယ်ဆိုတော့ကျွန်တော်ကနော်ဒါ MBZ ရဲ့အရှိကောက်ပေါ့နော်ဆိုတော့ကျွန်တော်ဒီဟာလေးကိုနေလိုက်မယ်ပြီးရင်โอเคပြီးရင် mail ပေါ့နော် next ကိုနှိပ်လိုက်မယ်ပြီးသွားရှင်ဒီမှာ business zone မြန်မာဆိုပြီးတော့ရှိတယ်မြန်မာ business zone ဆိုပြီးရှိတယ်ပေါ့309ဆိုပြီးရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒီမှာ create လုပ်မယ်ဆိုလို့ရှိရင်လည်း create လုပ်ပေါ့နော်သူပေးထားတာကိုသုံးမယ်ဆိုလည်းသုံးပေါ့နော်အမှာဆိုပြီးတော့ကျွန်တော်ဒီတိုင်းလေးဖွင့်လိုက်မယ်โอเคရပြီအဲ့ဆိုရင်ကျွန်တော် password လေးကိုလုပ်မယ်โอเคအဲ့ဆိုရင်ကျွန်တော်ဖုန်းနံပါတ်ကိုဒီမှာထည့်မှာလားဆိုလို့ရှိရင်ကျွန်တော်ဖုန်းနံပါတ်ကို skip လုပ်လိုက်လို့ရတယ်ဒါပြီးရင် next ကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအောက်မှာ agree ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ Gmail account တစ်ခုကလွယ်လွယ်ကူကူပဲပွင့်သွားပြီဖြစ်ပါတယ်ခဏလေးစောင့်ပြီးပါနော်โอเคရသွားပြီเนาะဒါဆိုလို့ရှိရင်ကျွန်တော်ဒီထဲမှာသွားကြည့်လိုက်မယ်ဟိုအောက်ဆုံးမှာရှိလိမ့်မယ်ဒီမှာမြန်မာ business zone ဆိုပြီးတော့ပေါ့နော်ပေါ်နေပြီဒီဟာလေးပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့အဲ့ Gmail နဲ့ကျွန်တော်တို့ channel ကို create လုပ်လို့ရတယ်ဆိုတော့ကျွန်တော်တို့ဖုန်းနဲ့လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ YouTube တွေကိုသွားမယ်ပေါ့နော်YouTube တွေကိုသွားပွားရင်ဒီမှာ Gmail ချိန်ရမယ်ပေါ့နော် Gmail ချိန်မယ်ဆိုလို့ရှိရင်ကျွန်တော်ဒီထဲမှာရှိတဲ့ Gmail တွေကိုကျွန်တော်တို့ဝင်ပြီးတော့ကျွန်တော်တို့ချိန်မဲ့ Gmail ကိုသွားမှာပေါ့နော်ခုနကဖွင့်ခဲ့တဲ့ Gmail လေးကိုသွားလိုက်မယ်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာမြန်မာ business zone ဆိုတာလေးရှိရပေါ့နော်โอเคဒီ Gmail လေးကိုရောက်ပြီဆိုတာနဲ့ကျွန်တော်တို့ဒီထဲမှာသွားပြီးတော့ဒီထဲကိုဝင်လိုက်မှာဝင်ဖို့ရှင်ဒီမှာ your channel ဆိုတာလေးရှိတယ်ပေါ့နော်အဲ့မှာ your channel တွေကိုသွားလိုက်မယ်သွားလိုက်လို့ရှိရင်ကျွန်တော်တို့ကဒီမှာ create channel ဆိုတာလေးပေါ်နေလိမ့်မယ်ပေါ့နော်ဒီမှာ name ရှိမယ်ဒီမှာ upload picture ဆိုတာရှိမယ် picture ဆိုတဲ့နေရာမှာလဲကျွန်တော်တို့ထည့်ခြင်းတဲ့ picture ကိုထည့်လို့ရတယ်ပေါ့နော်လောလောဆယ်ကျွန်တော်ကတော့ picture မထည့်ပြတော့ဘူးဒီမှာ name ရှိမယ်ဒီမှာ handling ဆိုတာ link ထွက်သွားမှာပေါ့နော် add မြန်မာ business zone ဆိုပြီးထွက်သွားမယ့်ဟာလေးပေါ့နော်ဆိုတော့ကျွန်တော်တို့ဒီ page လေးကိုဒီ channel လေးကိုကျွန်တော်တို့ create စလုပ်လိုက်မယ်ပေါ့နော်โอเคဒါဆိုလို့ရှိရင်မြန်မာ business zone
channel ရသွားပြီပေါ့နော်ဒါဆိုလို့ရှိရင်မြန်မာ business zone နာမည်နဲ့ channel ရသွားပြီဒါပေမဲ့သူ့မှာပါလဲဆိုတော့ဘာ video မှမတင်ရသေးဘူးပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာ video upload လုပ်မယ်ဆိုလို့ရှိရင်ဒီကနေပြီးတော့ upload ဆိုပြီးတော့ဒီမှာ short key မယ် video ရှိမယ် like go ဆိုပြီးတော့ရှိမယ်ပေါ့နော်အဲ့ဒီဟာတွေအပြင်ကမှနောက်ပိုင်းကျွန်တော်စိုက်ပြမှာက setting ပိုင်းနေစိုက်ပြပေးမှာပေါ့နော်ဆိုတော့ဒီနေ့လုပ်ပြတာကတော့ကျွန်တော် Gmail ဖွင့်ပြပြီးတော့ account လေးဖွင့်ပြတာလည်းပဲရှိပါတယ်နောက်နေ့ကျမှပဲကျွန်တော် channel setting ပိုင်းကိုတစ်ပိုင်းထပ်လုပ်ပြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်နော်ကျွန်တော်ရဲ့ video လေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်လည်းကျွန်တော်ဗီဒီယိုလေးကို share ပေးသွားဖို့မမေ့ပါနဲ့เนาะ YouTube ကကြည့်တဲ့သူပဲဖြစ်ဖြစ် Facebook ကကြည့်တဲ့လူပဲဖြစ်ဖြစ် subscribe မနှိပ်ရသေးဘူး follow မနှိပ်ရသေးဘူးဆိုလို့ရှိရင်လည်း YouTube channel မှာဆိုလို့ရှိရင် subscribe လေးနှိပ်ခဲ့ပေးပါ Facebook ကကြည့်ရဆိုလို့ရှိရင်တော့ follow လေးကိုနှိပ်ခဲ့ပေးပါဦးเนาะပြီးရင် reaction လေးပေးပြီးတော့ share ပေးမယ်ဆိုလို့ရှိရင်လည်းကျေးဇူးတင်မိပါပါเนาะအားဆိုအားလုံးကိုကျေးဇူးတင်ပါတယ်